ဂီတရဲ့အလှပါဆုံးတွန်းခါမှုတွေကဘယ်ကစခဲ့တာလဲ MDK Music Family ရဲ့ Encyclopedia of Music တင်ဆက်မှုအပိုင်းလေးကိုရောက်ရှိလို့လာပါပြီ။စာမျက်နှာ30နဲ့31မှာရှိတဲ့ကျိုးများအကြောင်းကျိုးတစ်ချောင်းရဲ့တင်းအားအထူအပားနဲ့အရှိပေါ်မူတည်ပြီးထွက်ပေါ်လာတဲ့အတန်တွေရဲ့ထူးခြားချက်တွေကိုအခုပဲအတူတူနားဆင်ကြည့်လိုက်ရအောင် ဒီတာတကယ်တော့လေအခြေခံအကြဆုံးကတော့တုံခါမှုကနေလာတာပဲဒါပေမဲ့စဉ်းစားကြည့်လေရိုးရိုးလေးကျူးတစ်ချောင်းကနေဒီလောက်တောင်ကြီးကျယ်ခံထားတဲ့ဂီတလောကကြီးတစ်ခုလုံးကိုဘယ်လိုများဖန်တီးနိုင်ရတာလဲဟုတ်တယ်မလားကဲအဲ့ဒီလိုအချက်ကိုဒီနေ့အတူတူအဖြေရှာကြည့်ရတာပေါ့ ကဲဒီအကြောင်းကိုမစခင်ပါလေကဗျာဆရာသောမတ်ဟူဂျက်စကားလေးတစ်ခုကိုအရင်နားထောင်ကြည့်ကြရအောင်သူကပြောတယ်ဖြိုရွှင်ချင်းအတွက်တက်ဆင်ထားတဲ့ဂျိုးတိုင်းမှာဝမ်းနေချင်းရဲ့တန်စင်တစ်ခုပါစမြဲပဲတဲ့စဉ်းစားစရာပဲနော်ကျိုးတစ်ချောင်းဆိုတာရူပဗေဒနိယမတွေနဲ့တွန်းခါနေုံတက်တက်မဟုတ်ဘူးလူသားတွေရဲ့အနက်ရှိုင်းဆုံးခံစားချက်တွေကိုပါသင်ဆောင်ပေးနိုင်တဲ့ဆိုတာကိုဒီစကားကသတိပေးနေတယ်လို့ပဲကဲအခုအဲ့ဒီခံစားချက်တွေရဲ့နောက်ွယ်ကတိပင်ပညာကိုနည်းနည်းလောက်ဝင်ကြည့်ကြအောင်ကျိုးတစ်ချောင်းတုံခါလိုက်ကြတဲ့အတန်ကဘလို့ဖြစ်လာတာလဲအဲ့ဒီအခြေခံကြောဆုံးအချက်ကလေးပဲစောက်လိုက်ကြတာကောဆိုတော့ကျိုးတစ်ချောင်းကိုတွန်ခါစီလိုက်တဲ့ခါထွက်လာတဲ့အတန်ဒီထဲမှာလေအခြေခံအကြားဆုံးနဲ့အကျယ်ဆုံးအတန်အဲ့ဒါကို fundamental pitch လို့ခေါ်တယ်။ဒါကတူရီယာတစ်ခုရဲ့အတန်နဲ့အတန်သားကိုအဆုံးအဖြတ်ပေးတဲ့အုံမြစ်တစ်ခုလိုပဲပေါ့ ဒါဆိုအဲ့ဒီ pitch ကိုပဲအရာလေးကထိန်းချုပ်နေရလဲဟုတ်ပြီလားတကယ်တော့ရှင်းရှင်းလေးပဲစီးမြင့်သုံးခုပဲရှိတယ်တဲ့ကျိုးကတိုလေအတန်မြင့်လေနှစ်ကျိုးကိုတင်းတင်းဆွဲထားလေအတန်ပိုမြင့်လေပြီးတော့သုံးကျိုးကပိုပါပြီးပိုပေါ့လေအတန်ကပိုဆူးရှာလေပဲတိတ်မရှင်းသေးဘူးဆိုရင်ရာဘာကျိုးလေးတစ်ချောင်းကိုဆွဲဆန်ပြီးလက်နဲ့ခတ်ကြည့်လိုက်အဲ့တော့ဆိုဒီနေရာမှာတွေကိုချက်ချင်းသဘောပေါက်သွားမှာ ကောင်းပြီအခုရူပဗေဒသဘောတရားတွေကိုတော့တည်သွားပြီဒါပေမဲ့လေအတန်ရဲ့နှွေးသွေးမှုတို့တောက်ပမှုတို့လိုအည်အသွေးတွေကကြတော့ဘယ်ရလာတာလဲအဲ့ဒါကတော့ကျိုးကိုဘာနဲ့လှုပ်ထားတယ်လဲဆိုတဲ့ PC ပေါ်မှာမူတည်နေရပေါ့ ကျိုးရဲ့တမိုင်းကတကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်ရှေးခေတ်ကဆိုရင်စဉ်းစားကြည့်တေလိဆန်ဦးတွေပိုချီမြန်ဒီနဲ့ဂီတကိုဖန်တီးခဲ့ကြတာ900စူပါရှာမဆိုပိုးတောင်စမ်းသေးတယ်ရွှေကိုတောင်ကျိုးလုတ်ပြီးတီးခတ်ခဲ့ကြတာအဲ့ဒီခဏနှစ်တကြကြီးပြောင်းလဲလာပြီးတော့1980ပြည်လို့နှစ်တလောက်ရောက်တော့တရောလိုဒူရီယာတွေအတွက်တမနီကျိုးတွေကနေရာယူလာခဲ့တယ်အခုခေတ်မှာလားအခုခေတ်မှာတော့နိုင်လုံးတဲ့တမနီကကျိုးလောကကိုလွှမ်းမိုးထားတာပေါ့ဗျာ ဒီပုံဟောင်းလေးကိုတစ်ချက်ကြည့်လိုက်ရအောင်73ရာစုလက်ကတရောသမားတူပေါ့သူကင်ထားတဲ့လော့တန်းကွဲကွဲကြီးနဲ့တူရီယာကအခုခေတ်တရောတို့ဗီယိုလာတို့ရဲ့ဘိုးဘေးဆိုတာတော်တော်လေးထင်ရှားနေတယ်ဂီတဟာခေတ်အဆက်ဆက်ဘယ်လိုစီစဉ်လာတယ်လဲဆိုတာကိုဒီပုံကတက်သေးပြနေတယ်လို့ပါပဲ ဒီနေရာမှာစကားမဆက်ပြောချင်တာတခုရှိတယ်လူတော်တော်များများအထင်မှားနေတဲ့အချက်တခုပေါ့ cat good ဆိုတဲ့ဦးကျိုးတွေလေနာမည်မှာ cat ဆိုပြီးချောင်းလို့ပါနေပေမဲ့ချောင်းဦးနဲ့လုံးဝကိုမဆိုင်ပါဘူးနော်တကယ်တော့တိုးကလေးရဲ့ဦးကိုတေးသေးချာချာတန့်စင်စိုက်စိန်ပြီးလိန်ချစ်ပြူဆိုချတာကျိုးရဲ့အထူပါကသူထုတ်ပေးမဲ့ဂီတတန်စင်ကိုဆုံးဖြတ်ပေးတာဖြစ်လို့ဒါကလည်းတော်တော်လက်ဝဲငယ်အမှုပညာတစ်ခုလိုပဲ ကဲအခုဆိုကျိုးလည်းရှိပြီကျိုးလုတ်တဲ့ပစ္စည်းလည်းရှိပြီဒါမဲ့အဲ့ဒီကျိုးကသူ့ဘာသာသူလို့အတန်ထွက်လာမှာမဟုတ်ဘူးလေဟုတ်တယ်မလားတိခက်သူကသူ့ကိုအသက်သွင်းပေးမှရမှာဘလို့နီးဒီနဲ့အသက်သွင်းမလဲအဲ့ဒါကလို့လူသားတွေရဲ့အခန်းကဏ္ဍပဲပေါ့ ပထမဆုံးနေရတော့အလုံးနဲ့ညီနီးပြီးသားဖြစ်တဲ့ခက်ချင်းပါပဲကက်တာဒီတဲ့လိုမျိုးပေါ့စွမ်းအင်ကိုတစ်ချက်သေးပေးလိုက်တာနဲ့ပြက်သားပြီးတိုးတန်းတဲ့အတန်လေးထွက်လာရင်ဥပမာလက်ချောင်းထိကလေးနဲ့ခတ်တာထက်ပလတ်စတစ်ပြားလေးပစ်ကလေးနဲ့ခတ်လိုက်ရင်အတန်ကပိုပြီးဆူးရှာတောက်ကွာသွားတာကိုသတိထားမိဘူးပါပေါ့ နောက်တစ်မျိုးကတော့ရိုက်ချင်းစန်တီယာခလုတ်ကိုနှိမ့်လိုက်တဲ့အခါမှာကျိုးကိုတူလေးတစ်ခုနဲ့တွားရိုက်ခဲ့ပုံစံမျိုးလေဒီနေ့ကကြတော့ပိုခိုင်မာပြီးကြာကြာတုံခါနိုင်တဲ့အတန်ကိုပေးတယ်အတန်ကချက်ချင်းမပြောက်သွားပဲဖြည်းဖြည်းချင်းလွင့်ပဲ့သွားတဲ့ခံစားချက်မျိုးကိုရစေတာပေါ့ နောက်ဆုံးတစ်ခုကတော့တကယ်ကိုမော်ဆန်တဲ့လွှတ်တိုက်ချင်းပါပဲတရောတိတာကိုမြင်ရောင်ကြည့်လိုက်လေလွှတ်ရံကကျိုးပေါ်မှာစွမ်းရင်ကိုအဆက်မပြတ်ထီတင်းပေးနေတော့အတန်ကိုလို့တဲ့လောက်ဆွေးရှည်လို့ရတယ်ပြီးတော့လွှတ်တိုက်တဲ့အရှိန်ဖီအားနေရာကိုနည်းနည်းလေးပြောင်းလိုက်ုံနဲ့အတန်ရဲ့အယောင်အသွေးကနူးညံ့နာကနေကြမ်းရှာတာအထိချက်ချင်းကိုပြောင်းလဲသွားနိုင်တယ် ကဲအခုဆိုရင်အပိုင်းစားတွေအားလုံးကိုပြန်ဆက်ကြည့်ကြအောင်ရူပဖေတာတမိုင်းဝင်ဒီစီတွေပြီးတော့လူသားရဲ့တိခတ်မှုဒီသုံးခုပေါင်းဆက်လိုက်တဲ့အခါမှာဘယ်လိုမျိုးဂီတတန်ဆုံတို့ရှိစင်ဖိုနီကြီးဖြစ်ပေါ်လာတယ်လဲဆိုတာကိုကြည့်လိုက်ကြရအောင် ဒီမှာကြည့်လိုက်တစ်ဖက်မှာက
classic guitar ပေါ်ကနူးညံ့တဲ့ nylon ကြိုးတွေနောက်တစ်ဖက်မှာတော့စန်တရာကြီးချက်ကအလုံးထွားပြီးရပ်ပတ်ထားတဲ့ bass ကြိုးတွေပုံစံရာရောအတန်ရာရောလုံးဝကိုကွဲပြားနေပေမဲ့သူတို့နှစ်ခုစလုံးဟာတူနီရဲ့ယူပေါ်ဝီတာနီယာမာဒီအပေါ်မှာပဲအခြေခံပြီးဂီတကိုဖန်တီးနေကြတာ ဆိုတော့ဒုတိယတစ်ခုချင်းစီမှာသူ့အတန်နဲ့သူ live footage ရွေးချယ်မှုတွေရှိတာပေါ့ဥပမာ classic guitar သမားကနိုင်လွန်ရင်းနှွေးထွေးတဲ့အတန်ကိုလိုချင်တယ် acoustic guitar သမားကကြတော့တမနီကျူရဲ့တောက်ပတဲ့အတန်ကိုသဘောကျတယ်တရောမှာဆိုရင်ရှေ့ခေတ်ကတွေကတုံးခဲ့တဲ့ဦးကျူရဲ့တောစာတန်ကိုကြိုက်တဲ့သူတွေရှိနေတော့မယ်စန်ဒီယောမှာတော့အတန်နှိမ့်မြန့်ဆောင်ရဖို့အလွန်ပါလွာတာကနေအလွန်ထူထဲတဲ့တမနီကျူတွေအထိတုံးရတယ်အဓိကကတော့အလွန်ဟာမှန်ကန်တဲ့အတန်ကိုရှာဖွေဖို့ပါပဲ ဒါဆိုရင်နောက်ဆုံးအနေနဲ့အစာမှာပြောခဲ့တဲ့စကားလေးကိုပဲပြန်သွားကြည့်ရအောင်ကျိုးတိုင်းရဲ့တီးပန်းနီယာမတွေကအတူတူပဲဆိုရင်ကျိုးတစ်ချောင်းချင်းစီကိုပျော်ရွှင်ခင်းရောဝမ်းနေခြင်းကိုပါဖော်ပြနိုင်တဲ့အဲ့ဒီထူးခြားတဲ့ဆွမ်းအားကိုဘေးရကပေးရနေတာလေအဲ့ဒါကယူပါပေတာတတ်နဲ့ရှင်းပြလို့မရတဲ့တိခတ်သူရဲ့နှလုံးသားနဲ့နားထောင်သူရဲ့ခံစားချက်ကြားကအမှုပညာတရားတစ်ခုပဲဖြစ်နေမလား